ကျွန်တော်တို့သဘာဝတံငွေတို့ထုတ်လုပ်တဲ့လုပ်ငန်းတွေပေါ့နော်ရှင်းနေစားတဲ့အပိုင်းဆိုရင်ပင်လယ်ထဲမှာကျွန်တော်တို့တွင်းနေတူဖို့ရင်ဟုတ်ပြီနော်ဟုတ်ဒူဖို့ပြီးကျွန်တော်တို့တွင်းနေပါရီယာနေတော့ဒီလိုပိုက်လိုင်းနေဆက်တယ်ပါအဲ့လိုလုပ်ငန်းတွေလုပ်တဲ့ခါကျရင်ခြေချောင်းဒီ